ดูเรียสัยหามะก้องแม่กูตั้วดาเมียเด้มะก้องแม่ตั้วได้สึกกูก้องแน่แฟกกูซวยโหด้วยหาตะคาตะลีจ้ะรอล่วยๆแน่ไม่ไล่กูเนาะล่วยๆแน่ไม่ไล่กูเออล่วยๆแน่ไม่ไล่ได้ไอ้คามาบาละวะรอบาละตีจ้ะบาเลยแม้เส้นนี้กูไถ่แน่แล่นแน่กริยาตะคู ช้อนลงขอเอมตะมาตัดเดเซนอุตติกายเนี่ยช้อนอกอกคลีลุกทาพี่แล้วเอมตะมาตัดเดมုံยูนี่เนี่ยเส้นตองไอ้ช้อนนี่เนี่ยไถ่ลงอ่ะนาไปเอมตะมานาได้นยွယ်จ้าได้กูไอ้ช้อนเนี่ยใส่ทาพี่แล้วเส้นกูไถ่ทาละดิเส้นนี้อ่ะตุไข้น่ะอกลงลงอ่ะรอตันกงออรอดาเวไอ้เนาะ ลูเนี่ยเส้นเนี่ยဆိုလို့ရှင်အင်အားချင်းဟာဘာမှမဆိုင်ဆင်းရဲ့အင်အားအဗဒမကြီးတယ်ဒါပေမဲ့လို့နောက်ဆိုးတဲ့ဆင်ဖြစ်ဖြစ်လူကဘာမှမရောက်သွားပြီအဲ့ဒီချွန်းကင်ထားပြီဆိုလို့ရှင်နေပြနောက်ကိုနေပြကြားထဲမှာချွန်းလေးနဲ့ဆွဲထားလိုက်လို့ရှင်ဒီဆင်ဟာကုန်းអော်တော့ဘာမှမတတ်နိုင်ဘူးတော့ကြတော့နှစ်ဖားကျော်ထိုးတာနော် နိုင်ပေါက်တွေကနေအဲ့မှာစားပေးမှာဘယ်လိုသုံးလို့ဆိုရင်အဲ့ဒီချွန်းကိုအင်ကုတလို့ခေါ်တယ်လူတွေရဲ့စိတ်ဟာလည်းပဲတစ်ခါတစ်ခါဆင်ရိုင်းလို့ပဲအမတမ်းရိုင်းတယ်ဆင်မုံယိုးသလိုလူတွေကလည်းပဲမုံယိုးတတ်တယ်လောဘကလည်းမုံယိုးတာပဲဒေါသကလည်းမုံယိုးတာပဲလောဘမုံယိုးလို့ခုံးမှုတွေတိုက်မှုတွေဖြစ်တယ်ညာဆုံးမှုတွေဖြစ်တယ်ဒေါသမုံယိုးလို့လူတတ်မှုတွေဖြစ်တယ်နော် အဲ့လိုလောဘဒေါသမောဟယောလာတဲ့အခါထိန်းချုပ်ရမယ်စကလုံးသုံးတဲ့အကြောင်းအရာတစ်ခုကိုချွန်းတဲ့ဖွဲ့အသုံးပြုပြီးအင်ကုတန်ကတ္တဝါဆိုတဲ့စကလုံးတွေသုံးချွန်းလို့အတွေးလေးနဲ့ကိုယ်စိတ်ကိုနိုင်အောင်အကြောင်းအရာတစ်ခုကိုဆင်ញံသုံးသပ်ပြီးတော့အဲ့ဒီဆင်ញံသုံးသပ်မှုကိုပဲ ဆင်ကိုချုပ်ကင်တဲ့ချွန်းလို့အတုံးချပြီးတော့ကိုယ့်ကိုယ်နိုင်အောင်ကင်တာလို့ပြောတယ်။အဲ့လိုနိုင်အောင်ကင်သွားနိုင်တဲ့ပုဂ္ဂိုလ်တွေဟာတရားဥတ္တရမြတ်တွေရပြီးတော့တန်လျော်ကလွတ်သွားတယ်လေ။အဲ့လိုမကင်နိုင်သေးလို့ရှိရင်တရားဥတ္တရမြတ်ရဖို့ဆိုတာမှတ်မှခင်နေတယ်ပေါ့။ဒီဘဝမရရင်နောက်ဘဝရမယ်ဆိုတာ ညလုံးနိုင်တော်လည်းပဲတေချာဖို့အမတန်ခက်တယ်မတေချာဖို့ရတယ်များတယ်ရခိုင်တော့တေချာဖို့ဆိုတာမတန်ခက်နေဘာဖြစ်လို့တော့ဆို950ဇလန်းနေဖတ်ကြည့်လိုက်ဘုရားလောင်းကြီးတွေတောင်းပါပဲငရဲကိုအချိန်ချင်းကြတယ်ဒိဋ္ဌိဆံအချိန်ချင်းဖြစ်တယ်စိတ်ကိုပိုင်နိုင်ပြီးတော့ ဘာလို့ဖြစ်ခြင်းနဲ့ဘုရားအလောင်းကြီးတွေတောင်းပါပဲအပေပုံကိုရောက်ရောက်သွားသေးတာပဲအဲ့တော့အပေပုံရောက်တယ်ဆိုတာဘာကြောင့်ရောက်တာတော့ဆိုစိတ်မနိုင်လို့ရောက်တာလေးကြီးပဲစိတ်ထဲမှာမစင်ကြဲတဲ့လောဘတွေဒေါသတွေမောဟတွေမမာနတွေအိတ်တမင်းစနေရတယ်အဲ့ဒါတွေကြောင့်အပေရောက်တာစိတ်ထဲမှာဖြစ်တဲ့အငြိအကျေးတွေကိုတန်ရှင်းအောင်မလုပ်နိုင်လို့အပေရောက်တာ အဲ့ဒါကြောင့်မို့လို့ကိုယ်စိတ်ကိုစိတ်ဆင်ရိုင်းကိုပညာတည်းဟူသောချွန်းနဲ့အုပ်တယ်လို့ညမစာပေတွေမှာရေးနေရှိတယ်အသိပညာနဲ့စဉ်ဉဏ်စဉ်းစားပြီးတော့ကိုယ်စိတ်ကိုကောင်းတဲ့ဘက်ကိုရောက်အောင်လက်မှတ်မတင်ပေးရဘူးဒါကိုပြောတာကောင်းအောင်ပြင်ရ အခုလိုသာသနာနဲ့တွေးလိုက်တဲ့အချိန်လေးမှာကောင်းအောင်မပြင်လိုက်နိုင်ဘူးဆိုလို့ရှိရင်နောက်ဒီလိုအသိဉာဏ်ရဖို့ဆိုတာခရင်သွားပြီ။အများကြီးခရင်သွားပြီ။